ตองว่าสโลโนไม่ใช่ไหนบ่เลยมาพี่ซวยมาเงี้ยเลยเนี่ยส่งมาส่งมาล่ะสรอกดาอัจฉิส่งหน้ามาพี่ปามั้ยผู้อยากจ๋าปามั้ยตาลิปามั้ยบ่อยากจ๋าสรอกปายมาบ่อาหลุดบ่ป่าวอะหลุดดาฟอร์มูลาเว้ยเลยเมียเสียมาบ่รู้ดาโยเมเมเยหล่ะอูเว้ยเยตะมี้เยบ่ที่อัตยวย3မျိုးကိုမတူအောင်လို့မှပြင်ဆင်ထားပါတယ်ဟိုဒရိုက်တာဦးမျိုးကလည်းဟိုဒီအသက်ကြီးရဲ့အပိုင်းကိုပေါ့နော်ဟိုခန္ဓာကိုယ်ကအစနောက်ပြီးတော့မျက်နှာမိတ်ကပ်ကအစအားလုံးကိုသူက changes တွေဖြစ်စေချင်တယ်ဆိုတော့ဦးမျိုးရဲ့ဖြစ်စေချင်တဲ့အတိုင်းနဲ့မှစ조사ပြီးတော့လုပ်ခဲ့ပါတယ် IT နေရောနောက်ပြီးတော့ဒီ body ဒီ movement တွေရောပါတယ်အကုန်လုံးပေါ့နော်အကုန်လုံး조사ထားတယ်ဟုတ်တယ်ဟာဟိုခန္ဓာကိုယ်အဲ့ဒါဟိုအသက်ကြီးရဲ့အပိုင်းမှာမှဒီခါးတွေတုတ်သွားအောင်နောက်တင်းတွေကြီးသွားအောင်ဖော့တွေခံပြီးတော့ body ကိုကြီးအောင်လို့အဲ့လိုမျိုးလုပ်လိုက်တာဟာလုတ်တတ်ကြတယ်လုတ်တတ်ကြတယ်လုတ်တတ်ကြတယ်မှုတွေပဲကောင်းတယ်စွာစီတော့ပါဆိုမှုတွေပဲကောင်းတယ်စွာစီတော့ဟာဆော့ဆော့နေတယ်ဒီတူတယ်နော်ဟုတ်ဟုတ်တယ်ညီမတူတယ်ချစ်စရာလေးမချစ်စရာလေးနဲ့ကိုနဲ့တူတော့မဟုတ်ပါဘူးကိုကတော့ OB ပေါ့လေပြောတာပေါ့နော်ညီမအဲ့လိုမျိုးလေးကိုပုံစံအတိုင်းလေးကိုရဲ့ flow အတိုင်းကိုရဲ့ mood အတိုင်း item လေးအဲ့လိုလိုက်လို့ကြရပေါ့မှာကိုကပြောတာပေါ့အဲ့ဒါလေးကြည့်ပြီးတော့ PT ဖြစ်ရတာပေါ့